ခနိုင်ငံကိုရောင်ကျွန်းလူသားမှုမှာတရားခွင်အဖြစ်သတ်မှတ်ခံထားတဲ့ဇော်နေနဲ့ဝန်းစောထွန်းတို့နှစ်ဦးလွတ်မြောက်ရေးအတွက်ဆူတောင်းပွဲကိုရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်ဒီတဲ့ရင်ကိုဇေယျချမ်းအေးပေးပို့ထားပါတယ်ရှင် ဆော်လင်းရဲ့ဝင်းစော်ထွန်းတို့ဟာအခုမက်စလာသမ္မတယူကန်တင်နာတာပယ်ချခံရပြီးတေရန်ချမှတ်ဖို့တန်းနိုင်ငံတရားရုံးကဆုံးဖြတ်ခဲ့ပါတယ်ဆော်လင်းရဲ့ဝင်းစော်ထွန်းတို့ရဲ့နောက်ဆုံးယူကန်ကိုတလအတွင်းတရားရုံးကိုထပ်မံတင်ပြခွင့်သာရရှိတော့မှာဖြစ်ပါတယ်အဲဒါကြောင့်ပြည်တွင်းကနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကတန်းနိုင်ငံတန်ရုံးရှိမှာဆုတောင်းပွဲပြုလုပ်ပြီးသူတို့နှစ်ဦးလူ
ောင်နှမတွေဖြစ်တယ်မိမိတို့ရဲ့နိုင်ငံသားတူအပြစ်မဲ့အသက်ဆုံးရုံးမှုမရှိအောင်လို့မလို့နောက်ဖုံးမင်းနဲ့နောက်ဖုံးအချင်းတီအားခွန်ကြီးတို့ကကယ်တင်ရမဲ့တာဝန်ရှိတယ်ဆန္ဒပြစုတောင်းပွဲမှာထိုင်းနိုင်ငံပြင်မြင့်မြတ်တတ်တော်ရာကျော်ရှိဘူးနဲ့ဝင်းနေစော်လို့နှုတ်ပြန်လဲလုံးရောက်ဖို့တန်ခါအပါ30လောက်ကမေတ္တာသုံးရဆိုပြီးစုတောင်းခဲ့ကြပါတယ်ဒီကလေးနှစ်ယောက်အပြစ်မကျူးလွန်တဲ့အတွက်အပြစ်ခံရအကြောင်းကိုမရှိဘူးလို့ယုံကြည်ချက်ပြင်းထန်တယ်။အဲ့အတွက်ကတော့အကိုတို့ကတော့ကိုစန်းညံဆိုရှိသေးပြီးဒီဘက်ကနေရက်တည်ပြီးတော့ဆောင်ရွက်နေမှာပဲ။အဲ့ဒါကိုအဓိကပြောချင်တာပါ။ဘယ်သူ့ကိုမလာပါနဲ့ဘယ်သူ့ကိုလာပါဆိုရဲအကိုတို့ကဟိုပေါ့နော်တရားစီတက်မှတ်ချက်ဆိုတာမရှိဘူး။ဒီဘက်မှာဆန္ဒရှိလို့ဝိုင်းဝန်းဆောင်ရွက်မှသူဘယ်သူပဲဝိုင်းဝန်းဆောင်ရွက်ဆောင်ရွက်ဒါအားလုံးကဇော်လင်းနဲ့ဝင်းတော်တုံးတွက်ပါဘူး။ဝင်းနဲ့ဇော်လုံးနှုတ်က2014ခုနှစ်စက်တင်ဘာလ15ရက်နေ့ကပြည်ထောင်နိုင်ငံသားနှုတ်ထိုင်းနိုင်ငံခိုရောင်ကျွန်းမှာအသက်ခံခဲ့ရတဲ့အမှုကိုကျူးလွန်ခဲ့တယ်လို့ထိုင်းနိုင်ငံတရားရုံးကသတ်မှတ်ခဲ့ပါတယ်။သူတို့နှစ်ဦးကို2015ခုနှစ်ဒီဇင်ဘာ24ရက်နေ့မှာကတ်မီခိုင်တရားရုံးကတည်ရန်ချမှတ်ခဲ့ပြီးနောက်ဆုံးအယူခံကိုတော့2018ခုနှစ်ဧပြီလလဆန်းနောက်ဆုံးထပ်တင်ရမှာဖြစ်ပါတယ်ကျွန်တော်ကစီရချင်ပါ